လိုမျိုးရှင်လည်းကန်းလည်းကူရင်ဘလို့ကူမှလဲဘယ်ကြည့်သူတခင်ကြည့်လိုက်ညာကြည့်သူတခင်ကြည့်လိုက်ပြန်စဘလို့ကူမှလဲဘယ်ကြည့်ဆိုရင်ဘယ်ဘက်ကိုလက်ကလေးကညွှန်လိုက်ဘယ်ကြည့်ညာကြည့်ပြန်စမယ်လမ်းပြကူရင်ဘလို့ကူမှလဲဘယ်ဘက်ကနိုင်ငံမသိချင်လားဒီတခါလေဒီဘက်ကအဲ့ဒါနားတော့ဒီဘက်ကဘယ်နှမဘယ်နှဒီဘက်ကဟုတ်ပြီဟုတ်ပြီဟုတ်ပြီတမတ်အဲ့ဒါနားတော့မောင်နေသည်ဟုတ်လားသားတို့တပြို့ကြောင်းဆရာသမားတွေကဘယ်တော့မှစီကန်းနဲ့ထိတ်ခါလဲဆိုတာလက်ထောင်ခံချက်ဖြစ်တယ်ဟုတ်လားအမိန်နာခံမှုစီကန်းရှိမှုဆိုတာဥပနေပြီးတော့၎င်းနဲ့ပြင်ပြီးပြီးတော့လက်ထောင်ခံချက်မဟုတ်ဘူးတချို့ကြောင်းတွေဆိုဒါလဲလက်ပြန်ချတာဥတော်မှာလက်ချလို့မပြောခင်လက်ပြန်ချတာသိကြတယ်အဲ့ဒီကြောင့်ဒီများသွားပြီ80ရာခိုင်နှုန်းဆရာသမားရဲ့တကားနားမတော်တဲ့ကလေးတွေများတယ်အဲ့တော့မောင်မဲတွေဒီ80ရာခိုင်နှုန်းတော့ဒါပဲဆိုလက်ထောင်ထားပြီးတော့လက်ပြန်မချဘူးတချို့ကျတော့ပြန်ချပြီးသားလို့ဆိုပြန်ထောင်ကြတယ်အဲ့တော့စီကန်းသေးဝတ်မှု80ရာခိုင်နှုန်းတော်တော်လေးအောင်မြင်တယ်လို့ပြောရမှာသုံးသပ်ရမှာဖြစ်တယ်အဲ့ဒါတကယ်ပါတကယ်လက်တွေဥပသူစမ်းနဲ့လက်တွေမဟုတ်ကမ္ဘာသိပ္ပံပညာရှင်တွေကစမ်းသပ်ထားတဲ့လက်တွေ့သဘောတရားတွေဖြစ်တယ်။ဟုတ်ကဲ့လား။ဟုတ်ကဲ့ပါ။ကျန်တာပြန်လာမယ်။ဟဲ့လိုမျိုးရှင်လည်းလည်းကိုကန်လာမြကူဘယ်လိုကူပါလဲ။လက်ချ။အဲသူတို့ကြောင်းကောင်းနေလဲပြောလိုက်ကော။ဒါပဲ။မဲအမတ်တွေပုံမပေးနဲ့နော်။ဒါပဲအမတ်ကဘလောက်ပဲဘလောက်မထောင်းနေတယ်အမတ်ကပိုမပြေပိုမရဘူးအရာဟုတ်ပြီမင်းနဲ့ဒီကမယ်ရဲ့လက်မင်းနဲ့ဟိုလိုမျိုးအရှိလိုက်လမ်းကြီးကိုဒီလိုမျိုးအရှိလိုက်ကြီးပဲရှောက်မယ်ဆိုရင်မယ်ရောကဘလို့ရှောက်လဲဟဲ့ဟိုင်းဟိုမပြောလည်းရတယ်တီးဟဲ့ဒါပဲလားတူဟုတ်ပြီဝတ်မောင်နေဘယ်လိုရှောက်လဲဘယ်လိုရှောက်လဲဘယ်လိုရှောက်ပါလဲဟာဟိုးတတိယဝတ်โอเคဘယ်ဘက်ကနိုင်သွားလဲမသိချင်ဘူးလားသိချင်တယ်ဆိုရင်လက်တွေ့ပြမယ်လက်တွေ့ပြမယ်တစ်ချောင်းလုံးပါတယ်မေးပြီလမ်းလျှောက်တဲ့ခါမှာလမ်းရဲ့လက်ရှာဘက်ကရှောက်ရပါတော့လက်ဝဲဘက်ကရှောက်ရပါလားဟုတ်ပြီတချို့ကလက်ရတချို့ကလက်ဝဲပါလေဟုတ်ပြီမေးပြီလက်ရဘက်ကရှောက်ရပါမယ်ဆိုတော့မောင်မင်းပြောလက်ထောင်လက်ရသမားလေးလက်ထောင်ဟုတ်ပြီတရားနှစ်ရဟုတ်ပြီအရင်တည်းထောင်ရင်းတည်းထောင်ရင်းတော့ဟုတ်ပြီ3ရ4ရဟုတ်ပြီ5ရဟုတ်ပြီလက်ချအော်6ရဟုတ်ပြီလက်ဝဲသမားလေးလက်ထောင်အဲ့ဒီထောင်နဲ့မောင်မင်းများကျမ်းမာတိပနိဗ္ဗာန်ရောက်ပါပြီကျန်တဲ့မောင်မင်းရတော့ကိုယ်တိုင်နဲ့ကိုယ်ကံဟုတ်လားတဏ္ဍာန်ကိုယ်တိုင်နဲ့ကိုယ်ကံနဲ့အဲ့တော့ဒီဘက်ကလက်ဝဲသမား၄၅၆ယောက်လောက်ပေါ်ခဲ့တယ်ဒီဘက်ကတယောက်လောက်ပဲပေါ်တယ်ဘယ်လဲဒီဘက်ကနိုင်ရတယ်ဝါနေလေးနဲ့ဖိုင်နေဖိုင်နေဝါနေနော်ကိုယ့်ကိုအမှန်ပေးလို့မအိုးကနေဟိကနေမလာရင်တစ်ဖက်ကိုနှမပေးလိုက်မှလို့ပြောပြီးသားနော်အဲ့ဒီကဝါနေနေနော်အဲ့တော့သားတို့ကနှမမဲတွေကနှမနှမဆက်ပြိုင်မှလားရပါလားโอเคอะราเอ้อแล้วชอบเนี่ยเล็ดยาแบบก็ชอบมาล่ะเลวก็ชอบมาล่ะเลวแบบก็ชอบมาสรุปเจ้าโหตัดติปะมาขึ้นดิบอตัดไปแล้วสินบอตัดมั้ยเอ้อหมองนี่แบบก็มีที่อตันมาสู่2ยะเมย์นี่แบบก็มีที่อตันสู่2ยะไม่ตัดพูสุเลยอาตกะ6อิมตันบริงก้องเนี่ยอาตกะ6 0เว้ย5 4 3 2ဟုတ်ပြီတရားလာပြီအောင်နေမဲမဲမဲမောင်နေတဲ့မင်းနေတဲ့မင်းနေတဲ့တရားတဲ့ဟုတ်ပြီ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 ဟုတ်ပြီရပြီရပြီမင်းလာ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 ဆက်ဆက်လာဆက်လာတပိလာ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 ဒါဒီနားဒီနားလာဒီနားလာအားလုံးဒီနားလာဒီနားလာလာလာဟုတ်ပြီသားတို့နှစ်ယောက်ကတိလောက်ကွာ
có món nẹp bùn luôn mà thì ông còn ná sâu tiệp bùn luôn của đứa con mà à có món này có món thì thu ra đi đi ba đi nó bỏ đi cũng ra đi ba đâu không mà nó vui đi lại buồn mà nó thôi ta thì nào là có món nó nè thôi đi à kia bộ gì đấy mà xin mà xin mà bảo là tiêu trả qua của chiều đây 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 đi về là thôi đi ta ná sâu đàn đi mà bây giờ xin đồ bà đấy là quay phòng qua của cô thôi đi em đi luôn nha em đi luôn tao gặp được cao mong một đứa lãng xong mà đi cao mong nó đủ đi ạ hả có tao luôn lãng xong mày đi ạ mà cao mùi đâu vậy nè cao mùi mong mà nè cao mùi mong là phá hay hô ê hợp mùi mong là đi mà đi mà đi mà cao mong đi mà cao mong đi mà đi nào là đi nào là thôi đi em đi luôn nha đi mà lãng xong lãng xong là đi luôn cao nào đi ạ xong cao nào đi ạ xong đi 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 nãy chọn đi về ta đi tìm đi tìm đi về được không biết lấy ngay vào trong biểu mẹ đi ra mà về đi ra mà chơi u nó tên đi ra đây mà là khi ra đi đi ba đi vào công ba mẹ ta đâu ba này biểu hơn là nãy chọn là bây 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 sau giảm hơn là lấy bài gì mà chỉ cố thế này lấy mà bài nữa không biết phải vô tới ta này mà được đấy cầm đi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  đâu đi đâu đi cầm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  đi เอ้าเดี๋ยวจะกันเดียวกันก็อาบีเนี่ยเนาะพี่จะอาบีมาแล้วไปเนาะเอ้าไทยพูดดูว่าตัวเนี่ยไอ้แกอาบีอะไรบ้างสั่นเนาะเนี่ยมันชื่อเนาะไปพูดดูว่าเฮ้ยโอ้โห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 
တို့တော်လေအဲ့ဒီမောင်နှမနှစ်ယောက်မောင်းတဲ့ကားတွေလို့ဟာတော့ဥမလိုက်ရဲ့ဒီလားဒီမကြီးဟုတ်ပရိဟုတ်ပရိဟုတ်တို့အင်းဟာအင်းဟာအမလေးသူ့နောက်ကတရွေးပြင်းတယ်တော့မတော်ဟုတ်ပြီဟာတော့ဟာတော့အဲ့တော့ပေါ်လာကြီးကလမ်းကြီးပါဘာကြီးလဲလမ်းကြီးကြားရအောင်ဘာကြီးလဲလမ်းကြီးဟုတ်ပြီ1989ခုနှစ်မှာပြန်ထွက်တဲ့ Modern Delivery Bike 141ရရင်တိုင်းရင်တိုင်းဒီမော်တော်ရင်တိုင်းမော်တော်ရင်တိုင်းဒီလက်ရာကတ်စနစ်ဖြစ်တဲ့အတွက်လက်ရာဘက်ကမောင်းတဲ့ဟဲ့ဒီသားကလေးမောင်းတာမှားသလားမှန်သလားမှန်ပါရဲ့မှန်ရင်ဒီလိုလုပ်မှားရင်ဒီလိုလုပ်လေမှားသလားမှန်သလားမှန်ပါရဲ့မှန်ရဲ့ဟဲ့ဒီသမီးလေးကလည်းသူ့လက်ရာကတ်စနစ်ပဲသူ့လက်ရာဘက်ကမောင်းတာမှားသလားမှန်သလားမှန်ပါရဲ့ရမ်းလျှောက်ရင်လက်ရာဘက်ကလျှောက်ရမှာလက်လက်ဝဲဘက်ကလျှောက်ရမှာလားလဝဲဘက်ကမဟဲ့ဒီตาလေးอ่ะဟိုဘက်လေလက်ရဘက်ကရှောက်နေတာလားလဝဲဘက်ကရှောက်နေရလားမှားသလားမှန်သလားမှန်ပါတယ်မှားတဲ့ကြောင့်တက်တယ်ပြမယ်ဗျာဟော်ဒီရေမောင်းသည်မူပြဲလမ်းပြန်ပြီးတော့မောင်းလာတဲ့ရေမောင်းမဖြစ်နိုင်ဘူးလားတန်ရိုးတွေပြုတ်ဗတိတ်ကြီးပေါက်လာတဲ့ရေရောမဖြစ်နိုင်ဘူးလားကော်မလီနဲ့စင်မပြေလို့မောင်းလာမဖြစ်နိုင်ဘူးလားအဖေမင်းရရလို့လဲဒါမဖြစ်နိုင်ဘူးလားဘိန်းသာမမကွာတရေတီးသွားလို့ပါတအားပြောရမှာဘူးတော့ဘိန်းသာမောင်းလာတဲ့ရင်မောင်းမဖြစ်နိုင်ဘူးလားအဲ့လိုရင်မျိုးဒီညင်ညင်သာသာကလေးလာမလာတဲ့ရင်ဒီရင်လာမလာဒီရင်ဒီရင်လာတဲ့ရင်ကိုလက်ရဟိုဘက်လေအဲ့ရကတ်ပြီးတော့တော့ကြိုးပိပြီးမှလက်ရဘက်ကရှောက်ချင်ဖို့ဖြစ်တော့တော့ရင်ရင်လာတဲ့ရှိကိုမြင်ရပါမြင်ရပါဘူးဒါဒီသားလေးရဲ့မျက်လုံးကရှိမှလားနောက်မှလားမျိုးရှိမှာပါလားမလားမမလို့လားအဲ့ဒီမမျိုးလုံးပါလို့လေဘယ်ဒီမမမပါဘူးလေအသက်တော်ဘယ်နာကြီးကထွက်သွားနိုင်မသိမှာမဟုတ်ဘူးဟုတ်လားအဲ့ဒါကြောင့်လက်ရောင်ကလာမရှော့ပါနဲ့လို့ကတ်ကတ်ထားတာဟုတ်လားဟုတ်ပါရဲ့အဲ့ဒီသမီးလေးနှစ်ယောက်ဟောလမ်းလျှောက်နေဗျာလမ်းလျှောက်တယ်အန်ဒီရကိုအဝေးကြီးကမမြင်နိုင်ဘူးလားမမြင်နိုင်ဘူးလက်ဝဲဘက်ကလမ်းလျှောက်ချင်းအပြည့်ဒီအိန္ဒိယလာတဲ့ကိုအဝေးကြီးကတဲ့အဲ့ဒီရှင်ကိုမကာကွယ်နိုင်ဘူးလားအဲ့တော့တော်ဘူးရရှိတဲ့ကိုကိုမော်ဒန်နီယူတွေပဲ190ခေါကငယ်ရလက်ဝဲဘက်ကလမ်းလျှောက်ပါလို့ဥပဒေကိုပြဋ္ဌာန်းတာမောင်မဲတော့ဟုတ်လားဝဲဘက်ကလမ်းလျှောက်မှတော့လင်းတဘာဝမကြပေဘူးလားတဘာဝတရားကိုအခြေခံထားတာဥပဒေဆိုတာဟုတ်လားโอเคအဲ့တော့တားလားဒီလိုလားတားဒီဘက်တော့တားဒီမြေလည်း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 မြ
เอ้ยตะมี้ล่ะ3หยก3หยกจุโลได้ล่ะ3หยก3หยกจุโลได้ล่ะหอบิฮะดิมองนมา5หยกสเปนซีมิ5 4 3 2 1ตัวเนี่ยเนี่ยไม่อยู่สเปนซีได้ปုံปีเรียนลบอย่าไล่เนาะเอ้อแล้วซะมั้ยโกแบกโกอาเป้มั้ย5 4 3 2 1สเปนโอเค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 ได้ได้ยาดิมลีสเปนซีเนี่ยล่ะมิ้นซีเนี่ยล่ะเราไม่รู้ตลอดกูตอดิตะเกยโอ้เจ้าตัวตอดิครับสเปนซีล่ะเดี๋ยวอย่างนี้เนาะจองบ้าง200อาจารย์200แล้วมาสเปนซีใหญ่กว่ามาแล้วถึงแล้วมาเว้ยโอเคอ่ะสู้เลยดิพี่มาเอลูญูสเปนซีเชงโกเชงบ้างตั้งพี่โดสเปนซีเดี๋ยวขอบาเลยฮล่ะเยมองนั้นสเปนซีบาเนบาดิผิดแต่แล้วก็ลาได้ก็ลาพี่ตรุโจตက်ยောက်จ่อแตกๆหินก็ตุ๊ญ้าหินจ่อยောက်แตกๆจ่อเอาတော့มั้ยดิตุ๊ญ้าหินจ่อมาโหเมียนเชนไหนลาได้หินนี่เนี่ยตัดแยกเลยมองมั้ยดูหรอล่ะเออแล้วจ้องตาโกอฉิกันพี่တော့หินได้หมดผิดแต่ตัวอะถ่าเลยตัวก็เลยอ่ะดาหมอเตวุแกตัวล่องช่องได้มั้ยส่วนแล้วแฮดี้ตะมีเล่ดิแฮดี้ตะมีเล่ดิแฮดี้ตาเล่ดิฉิกป่าบัวเนี่ยไก่เล่เนี่ยเนี่ยสเปนไก่เนี่ยฉิกป่าบัวได้หรอล่ะโอเคเออล่ะจ้ะชื่อน้องดันเนี่ยตะมีล่ะตะมีล่ะตะมีล่ะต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 ะรันชื่อน้องชื่อน้องดันชื่อน้องดันรันดันดันชื่อน้องดันโอเคดันดันดันจุดดันอะหลูญูตะดันเย็นซี้บาลูกเมตตายักขะโลนะมองไปดูหรอล่ะครับน้องไม่คิดออนสิทธิ์ดีอนาคตยตนากองนี้ดีหรอล่ะเอออนาคตยตนามานักรณตมตากองเดียวผิดชินเน้สมัยเนาะอคุกะเดียอัสสะยายาบวะยีมั้นเจปั้นได้ไม่ยอมชินคลุ้มมะติสู้มะหนีโบไม่รู้หูล่ะโดนเลยอ่ะอะล่ะจองอู้นูก็တော့ล่ะซีนี้โดไปไล่พี่เอซีนี้โดตาลุตะมีโดตอกต้มหมดไม่รู้ล่ะโดนเลยเอ้อดีนี้ดิยันซาพี่ก็สเปนซีได้คําตะดันยินซีมาล่ะชิมบองดันซีมาล่ะโอเคยะยามอนมา5หยกจ้ํามาที่ปอกนี่มันยกมาดิยันเนี่ยมองมั้ยเนาะโคตรจ้องโดดีพี่หยกเอาสิလက်ကလေးကြီးအားထားလိုက်တော့ဆိုင်ရည်ကြီးရမလာပါနဲ့ဟုတ်လို့ဆောင်ပါဘူးဟုတ်လို့ဆောင်ပါတော့မေးမယ်မေးမယ်တော့သူများအကြောင်းလေးဆိုဟောတန်တန်လေးကြီးလက်ကလေးကြီးညီညာလူလေးတက်လာဟောဒီကြောင်တက်လာလားမတက်လာလားစမ်းကြည့်နေစမ်းစမ်းနေဆိုင်ရည်စီရင်ပါလို့မယ်ဟုတ်လို့ဆောင်ပါဘူးအဲဒါကတော့ဒီလိုပဲအဲ့လားအုတ်လို့ဆောင်တာဒီလိုဆောင်မှန်းဒီလိုဆောင်မှာပါအုတ်လို့ကဒီလိုပဲလေအုတ်လို့ဆောင်တာเออซาจิมาบอกดิมีอย่างอะซิโลเว้ยซาละซันเดอร์ซียังบาโลเว้ยออโต้ต้องเนี่ยบาตัดมั้ยมีตันโยโกไคไนตะมาลาชุ่มชุ่มตะมาลาซาจิมาเอไดโยโกจ่มลงอย่าออมตะมาลาไม่อยากออมตะมาลาเอไม่อยากตะมาลาสิดิเอออย่าออมนะตะจาไม่อยากออมเลขาณีเนี่ยอยู่นี่ชื่อเนาะเลขาณีเนี่ยมองไปเนี่ยก็บอกพี่จองดันเนี่ยဝင်แล้วอกุจีเนี่ยဝင်ซาเนี่ยอกุจีเนี่ยติทะเมซาเนี่ยอกุจีเนี่ยซะกระโดดมาเนี่ยไอ้นาตั้วเนี่ยอกุจีเนี่ยตั้วไอ้ยาဝင်แล้วอกุจีเนี่ยน่ะဝင်เนาะแล้วชุบลงไม่ได้หรอกဟုတ်တယ်ခေါင်းတော့မလို့တော့เออตะคู่တော့ก้าวหน่าရှိတယ်ครับเสี่ยมาเสี่ยมาก็ไม่ย้ายได้อะกูอาจารย์เนี่ยมาสามารถลงข้องข่องเลยตะรุเล็ดน่ะအာနာနာနာအေးရောပြောင်းမှာပြောင်းမှာစံပြောင်းစီရမလို့မယ်ဟုတ်ကဲ့ဆောင်းရင်ပါတတ်မယ်ဒီလိုမျိုးကိုချုပ်လို့ရအောင်တမလားမရအောင်တမလားโอเคနာတော့နောက်ထပ်ဟုတ်ကဲ့မယ်ရီတမလေးမယ်ရီကအာရပါရအော်လုံးမိပါ90မိပါလောက်ကအာရပါရလက်ခုတန်အာမရဘိုးကနေဝဘနဲ့နေရမှာဟုတ်အာမရမောင်နေကိုနံပါတ်ပေးလိုက်နော်အဲ့တော့မောင်နေကဘယ်နာမေရီကမေရီကအာမရအဲသွားတော့သူတို့နိုင်တယ်သူတို့နှမလောက်ရတယ်နှမ0တော့နှမတဲ့ဗလားအဲ့တော့ဒီဘက်က4မှန်သူတို့3မှန်ပြတာဘလားမဆိုသုံးမှန်ကြောက်လာကြောက်ပါအဲဟောဒီဒီဘက်ကအချောင်ရတာပြုတ်နေတော့ဒါတော့ဒါတော့လေးမှတ်သုံးမှတ်ကောင်းပါ့မယ်မေးလေးဒီအမှတ်သုံးချက်လေးပါကာတစီပါကာပေါင်းနေတယ်ဒိုင်ပါကနောက်ကိုလက်ကြည့်ပြမလို့နေနိုင်တဲ့မှန်ဘယ်နှချက်လဲလက်ထောင်ပြလက်ထောင်ပြ
ကြာသုံးချက်ဟုတ်လားဟုတ်တယ်သုံးချက်ဟုတ်တယ်အဲ့တော့နားတော့အဲ့ဒါသုံးမယ်မရဘူးပြောနေတယ်အဲ့မေကွန်းမသုံးခဲ့တယ်ကအဲ့မေကွန်းမဟုတ်ဘူးနဲတယ်ဟာအဲ့တော့ဘယ်နှမတစ်ချက်ဘယ်နှပါပဲတစ်ချက်လဲဟုတ်တယ်ကြည့်တော့သူတို့ခြေရတော့လဲဘောင်းလေးကိုတမန်ပေးလိုက်တယ်ဘောင်းလေးကခံမှုလေးဒီမှာကြည့်လိုက်အလဲမတစ်ချက်ဘေးမတစ်ချက်ဟဲ့အဲ့လိုခြေနိုင်လို့ရှိရင်တော့အဟံပံမှုရအားလုံးပေးတာနော်အဲ့တော့ဘောင်းလေးရောလားမေရီယာဆောင်းတယ်ရှင်းရမယ်မဆဲဘူးလားဆောင်းတယ်ရှင်းမကုန်နဲ့ပေါ်ပါဘူးနားလာဟုတ်ပြီငါမှသုံးမဆက်ကြိုက်ပါလားဆောင်းတယ်ဟုတ်ပြီမေရီဟိုးမန်ဂိုဘာမှလုပ်ပါဘာရဲ့ဆောင်းတယ်ဒီမန်ဟုတ်ပါရဲ့မန်ဒီမန်ကိုနောက်ကြည့်မန်ဒီမှန်ကိုဖေးကြည့်မှာအလုံးသဘောတူလားမှန်ပါတယ်အမလေးဗရိန်ကောင်းနဲ့ဗဒိုင်းကြည့်တယ်ဘယ်လိုဖြစ်တာလဲအတတ်ကချောင်းမှန်ပါပဲမှန်ပါဟုတ်ကဲ့ဟုတ်ပြီအမှန်တုံးတဲ့မိကွယ်အဲ့ဒါမဟုတ်သေးဘူးလာရအခုမှလာတာအခုမှလာတာတကယ်အတိတကယ်အတိအမှန်တုံးတဲ့ပေးမယ်မိကွယ်လာပြီကောင်းမောင်းနေတဲ့အတွင်းမှာဒရိုင်ဘာကမောင်းနေသူကနောက်ကြည့်မန်ဂိုမဲနဲ့စက်ကောင်တစ်ချိန်ပြတ်လာလက်ထောင်ပြလက်ထောင်ပြလက်ချဆဲစက်ကံလို့ပြောလိုက်ခဲ့ရတယ်မန်နဲ့โอเคအဲ့တော့အားအနေကိုပြောမယ်တဲ့ကြောင်းဂတိပေးတယ်ဦးကဂတိတို့ဂတိတိုင်းတယ်ဦးဂတိပေးတဲ့အတိုင်းချီးကျူးပြီးကြောင်းပေါင်းမှအချိန်ကြီး200ရှိတော့အကျင့်ကြီးနေရမှာလေစေစကံပြောနိုင်တာကြောင်းတော်ကိုသက်ကိုရတယ်တော့ပြောနိုင်တာဒီလိုကနာမတိတဲ့ဟုတ်ကဲ့အဲ့ဒါကတော့ဒီမှာအခုချိန်ကြီးလက်ရှိချိန်ကြီးကောင်းနေတယ်လက်ရှိချိန်ကြီးကောင်းနေတယ်ဒီပထမကိုးနေမလားခွန့်နေမလားပြည်တယ်နားတော့မနားတော့မအဲ့တော့ကားတတိမှာအဲ့တော့ပါတော့ဒီရပြီအဲ့တော့ကိုရပြီအဲ့လိုတပြီတော့အဲ့လိုကလေးဘုဒ္ဓရတာရတာပြီနောက်ချက်တမပါလေဟုတ်ကဲ့ဦးစားပေးလမ်းနဲ့ဦးစားပေးလမ်းဆိုတာဒီမှာကြည့်မြို့တစ်မြို့နဲ့တစ်မြို့ဆက်သွယ်ထားတဲ့လမ်းကိုဦးစားပေးလမ်းလို့ခေါ်တယ်နော်လမ်းသွယ်ဆိုတာချင်းချင်းလေးပဲအဲ့ဒီဦးစားပေးလမ်းကိုတန်လက်ဖြတ်ထားတဲ့လမ်းကဏ္ဍပြီးလမ်းသွယ်ဒါဒီလမ်းသွယ်ကဖတ်မဲ့ရင်ဒီဦးစားပေးလမ်းထိတ်ရောက်တဲ့ခါမှာဥသာပေးလမ်းပေါ်မှာရင်ကြီးတွတ်သွားမှာတွတ်သွားလာလာမလာလာရှိရှိမရှိရှိ389ခုနှစ်ဘော်ဒီနယူရီပတ်105ခုနှစ်ကငယ်ရရန်ကုန်ရရန်ကုန်ဖဲ့ဒီကြောင်ဝိုင်းတဲ့ကထွက်တော်မဲ့ရင်ဒီကြောင်ပေါက်ကရောက်တဲ့ခါမှာအဲ့ဒီဘက်ကခန်းချူဝါလမ်းလာတာပဲရှိရ။ဟုတ်ပါဘူး။ခန်းချူဝါလမ်းပေါ်မှာရင်းနေပေါက်ပေါက်မှာပေါက်ပေါက်ရှိရှိမရှိရှိတားတော့တမီးလို့ရဲ့ကြောင်ပေါက်ဝါမှာရဲ။အဲ့တော့တမီးတို့အင်္ဂလိပ်ကနေထွက်လာပြီ။မေမေလိုက်ဖို့ကိုဘသူဝဲလိုက်ဖို့ကိုကိုကျင်တဲ့ချစ်သူပဲလိုက်ဖို့ကိုကိုကို။ဟုတ်ပါဘူး။ဒါပေမဲ့ဝဲလိုက်ဖို့ကိုကိုကျင်တဲ့ကိုအိမ်ပေါက်ဝါရောက်တဲ့ခါမှာโอเคแยกกูแยกมาเนี่ยไม่แยกတော့ไม่อยากอูเนาะเอ้ยတော့ไม่แยกแพ้แต่เสร็จถွက်ลูกอ่ะเนาะนี่แพ้ลำวยก็ถွက်กินเหมาะยิงก็เว้ยตายตายลำมาที่ก็ลาได้ยิงก็เว้ยตายตายลำวยก็ถွက်ได้ยิงไม่ยิงก็ยบบาได้หลูดิเว้ยจูจูลำมาที่ก็บาได้ยิงบบาได้หลูดิเว้ยจูจูลำวยก็ถွက်ได้ยิงบบาได้หลูดิเว้ยเป้ลำมาที่ก็ยิงบยิงบบาหลูดิเว้ยလာမွေကထွက်တဲ့ရှင်ပေါင်းတူလေကိုသားလေးရှင်းပြပါဖြစ်တယ်ဟုတ်လားဟုတ်ပါရဲ့အဲ့တော့ဟာဦးရင်တည်သွားပြီတည်သွားတဲ့လူကြီးကိုလေဒ
တစ်ဖက်ကတေးသွားပြီမားတဲ့လူကတေးသွားပြီတေးသွားတဲ့ဥစ္စာကိုကြံတဲ့လူကိုလက်ထိတ်ခံပြီးအေးအေးယူရလားလို့ထင်နေရအကြောင်းရှိတယ်တေးသွားတဲ့လူတွေဘလို့ရေးယူမလဲလို့ရေးထင်နေရအကြောင်းရှိတယ်အုံနောက်တယ်မတွေးနေလိမ့်မယ်သားတို့တို့ကဟောကြားဘူးတယ်ဝန်းညင်များထောင်ချလိုက်တာလားတင်းပုံပိုင်းပိုင်းပြီးတော့ကြိုလိုက်တာလားမသိဘူးအဲ့လိုထင်နေလိမ့်မယ်မဟုတ်ဘူးကိုတို့မြန်မာနိုင်ငံရဲ့တစ်ဖက်မှာအမှုကိုတည်ဆောက်ရတယ်အမှုကိုတည်ဆောက်တာနဲ့အဲ့ဒီဥပဒေရုံကိုဟောရတယ်ဥပဒေကျင်းနီဝင်ရှင်းနေကြောနီဝင်ရဲ့ပတ်83မြောက်ပို့ရတယ်ပို့ပြီးကတည်းကအဲ့ဒီရှင်းနေဟာဥပဒေရရှိကြည့်တော့ဟောတာဝန်ရှိတဲ့သူကတည်သွားပြီတရားခံကတည်သွားတာဖြစ်တဲ့အတွက်အဲ့ဒီအမှုကိုဆက်ဆွဲလို့မရတော့ဘူးတရားရုံးပို့ပြမလို့တော့အဲ့ဒီသူကရှင်းနေရုံကနေပြီးတော့ဟလာပိတ်စေဆိုပြီးတော့ရှင်းနေရုံနီဝင်ပတ်94ရပိတ်ခိုင်းပါတယ်သက်ဆိုင်ရာအမှုဖွင့်တာနဲ့ရသကမှာအမှုကိုပိတ်လိုက်ရတာဟုတ်လားအဲ့နေရောက်တည်မှာတဲ့လူကိုတေဝတဲ့တေဟကျန်တဲ့လူကိုလာနေရွက်ဆိုပြီးတော့အေးကြီးပိုင်းရတော့တော့ဘူးတော့ဟုတ်လားအဲ့ဒီတိုင်းကိုတည်းစည်စုံပြတဲ့နေမှာအတိုက်ခံရကြအတိုက်မခံရကြအဓိကမကြဘူးလာစည်းကန်ချိုးပေါက်တဲ့ခြင်းမောင်းကိုသားတဲ့အေးကြီးလားလာတဲ့ကန်ချိုးပေါက်တဲ့ခြင်းမောင်းကိုဘယ်ပုံတွေနဲ့ဘယ်ပေတယ်နဲ့တိုက်ရတယ်ဆိုရင်1989ခုနှစ်မော်ဒယ်နယူးတွေအပိုက်တွေနဲ့2015ခုနှစ်မော်ဒယ်နယူးတွေပုံမှန်တွေနဲ့တိုင်းတာအပိုက်ကတည်းကစုံချက်ရတာဖြစ်တယ်ဟုတ်ကဲ့လားဟုတ်ကဲ့ဟုတ်ပြီအဲ့တော့ one way ဆိုတာဘာကိုခေါ်လဲသနာပါသနာပါ one way ဆိုဘာကိုခေါ်လဲသနာပါဟုတ်တယ် one way ဆိုတာတလမ်းပေါင်းကိုပြောတာဗျာဟုတ်လားအဲ့တော့ဟိုအမက25အမက26မှတ်မှတ်ရဟာတာလေးကြားယုံလားကြားယုံပါဘူးအမက26က one way ဆိုဘာလဲဒီကြောင်းလုံးညနေဖြစ်နေတာ one way ဆိုတာလေသဘင်းကြီးဟုတ်ကဲ့လားနားတော့one way ကိုတိပြီနော်ဒီမှာအာသာက၄နဲ့ပြန်ရဲလားဒီမှာကြည့်အာသာက၄ရမောင်မယ်တရား၄ပူပြောသူလိုလိုက်ပြောနေတယ်ဒီမှာကြည့် one way အကြောင်းပြောမယ်အနီရောင်အဝိုင်းကြီးမှာအဖြူရောင် minus ပြထားရဲ့အဲ့ဒီသင်္ကေတရဲ့အသေးပဲဒီဒီတိရေပြမောင်မယ်တရားအပြာရောင်ဝိုင်းကြီးမှာအဖြူရောင်များကလေးထောင်ပြထားရဲ့နော်ဝေနိုင်ပါသည်ဝေရမည်အားလဲဝေနိုင်ပါသည်ဝေရမည်အာထကလေတော်တယ်အခုမောင်မယ်တစ်ချက်ရောက်ပါတယ်ဒီမှာအာထကလေတစ်ချောင်းလုံးတော်တာနော်ဒီမှာကြည့်အနီရောင်ကြီးမပြောမနေမနေအော်မင်းသိမှမဝင်ရဥလက်ကလေးလှုပ်လှုပ်ညီသိရေမြမဝေရဥလက်လှုပ်လှုပ်သလိုသူတို့ကပြန်ဖြေတတ်တယ်ပြန်ရဲလားပြန်ရဲပါဗန်ဒီမဲ့ဗန်ဒီမဲ့နော်အနီရောင်ဝိုင်းကြီးမှာအဖြူအောင်မနဲ့ပြောတော့ရေသိင်ကြီးတင်ကြတာအဓိပ္ပာယ်ဒီအပြာရောင်ဝိုင်းကြီးမှာအဖြူရောင်များကလေးထောက်ပြထားရင်နော်ဝေနာပါဝေရမီဒါတက်မြန်ရင်ရမလားရပါတယ်ဩအာထကလီရလျှက်စစ်လို့ကိုမြန်တာလျှက်စစ်လူသားတွေလို့တော့ပြောလို့ရတယ်အာထကလီရတော်တယ်တကယ်ဆန်းကြီးမဲ့ဆန်းကြီးမဲ့အနီရောင်ဝိုင်းကြီးမှာပြောမနေမနေတယ်ဒီပ္ပာယ်နောက်ကြတယ်တွေ့လားဦးလက်ကမြန်တယ်အပြာရောင်ဝိုင်းကြီးမှာပြောမြဲထောင်ပြရတယ်နော်ဆန်းကြုံမဆန်းကြုံမယ်အနီရောင်ဝိုင်းကြီးမှာပြောမြဲတယ်ပြောမြဲတယ်အပြာရောင်ဝိုင်းကြီးမှာပြောမြဲထောင်ပြရတယ်နော်အဲသူငယ်တန်းလို့တော့မတော့နဲ့သူငယ်တန်းကဦးအချင်းကြီးနေရာရှိတော့ဦးအတွေ့အကြုံရပြောမယ်သူငယ်တန်းလောက်ဘယ်အတန်းကမှမဖြေနိုင်ဘူးဝေါကနဝေါကနဖြေတာသူငယ်တန်းအဲ့တော့အတန်းကြီးလေးနဲ့ရောထည့်ပေးတာသူငယ်တန်းဆိုဦးကသူငယ်တန်းနဲ့ပဲပျော်တယ်။အာကဆိုထားတန်းကလာသူတို့ကတဆိုတန်းကလာ။နားတော့သူတို့ကဘလို့ဖြေလဲဆိုတော့မှားသလားမှန်သလားမောင်မဲတို့ရေလို့ဦးကပြောတဲ့ခါမှာမှားဆိုတဲ့စကားလုံးလေးနဲ့မှန်ဆိုတဲ့စကားလုံးလေးကိုမပြောဘူးသူငယ်တန်းလက်ထားလား။လက်ထားမှားသလားမှန်သလားဆိုပါလေ။ပါလေ။သူကပါလေပဲဖြေတာ။မှားနဲ့မှန်နဲ့အတန်းကြီးလေးကတော့ဒီဖြေသွားလိမ့်မယ်။သူကအဲပါလေကိုခိုးလို့လိုက်တာဒါတော့လေ။အခုလဲအတူတူပဲအနီရောင်ဝိုင်းမဟုတ်လားမဟုတ်လားဟုတ်ပါဘူးပြီးမကြားရဘူးအမှန်မေးတိုင်းနဲ့အမှတ်ရမ်းမပေးကြပါနဲ့အဲနားတော့အနီရောင်ဝိုင်းကြီးမဖြောမနဲ့ပဲသင်္ကေတဒီပဲဒီအဲဒီတကတော့ပြီးတယ်အပြာရောင်ဝိုင်းကြီးမဖြောမနဲ့ထမင်းလာနော်အဲဟုတ်ပြီအဲ့တော့ one way ကိုဝင်သွားလို့ကတော့လေ one way ကိုဝင်တဲ့ခြင်းကပဲတာတာ one way ကိုတန်တန်းလာတဲ့ဟိုမှန်မှန်ကန်ကန်သွားရမယ်ရင်ကားပဲတိုက်တိုက်က
တန်လာပြတိုက်တိုက်ဘလို့ပဲကောင်းဆုံးမိုးပြတော့ဘလို့ကြီးတိုက်တိုက်ဝမ်းဝဲကိုစက်ကျင်ဝင်ရောက်တဲ့ရှင်မောင်းသားလေး1980ကောက်ဝတ်တယ်ဒီပြတိုက်တော့ကောက်ချီကိုချိုးပေါက်လို့သူ့မှာကြီးရှုဖြစ်တယ်โอเคလားရန်ပြောနေမှာပုံမှန်လေဟိုဘလောက်သောင်းတိပြည့်ရှင်လို့ပုံမှန်လေပြောနေတာနော်အေးတော့ပြီတော့ live match မှာမမတ်ချင်သေးဘူးဟုတ်လားမောင်ခန့်စီသူအောင်လို့ပြောဘယ်သူဘယ်ကြောင်မှာပေါ်ထွန်းလာမယ်စမ်းကြည့်နေတာဖြစ်တယ်โอเคလားအဲ့တော့နောက်ထပ်နဘယ်သလုံးပြန်သူပြောတာရတဲ့ရောင်းလို့မတော့ခဲ့ဟုတ်တယ်တစ်ခါပဲရသေးတယ်ဒီဒီအဲ30 30ခါရမယ်မမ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 ေးလို့ပါမှတ်ထားတယ်ကျွန်မှတ်ထားတယ်ဟုတ်ပြီဒီဒီကြောင်းမြ180ကျော်တဲ့ကြောင်းမရှိဘူးမနေ့ကအားသကားတိကြောင်းမဲပထမဆွဲတော့တဲ့ကြောင်းဒီ180ပဲရတယ်ကြောင်းတော့ပမာဏ300ပေးတာ180ပဲပဲ180နဲ့ပထမပြေးသွားတယ်မနေ့ကတားလို့တတိလို့ကြောင်းမဲ160 180ကျော်လေးကြီးပဲရတယ်ညာတော့အပြင် point one လေးတွေ point two လေးတွေတမတ်တမတ်လေးတွေကွာသွားတယ်အဲ့တော့အားသကားတိကြောင်းမဲကိုနိုင်တယ်နေဆိုရင်တော့ဒီနေ့မှာပထမဆွဲနေတဲ့အားသကားကိုလေးပြီးတော့ကိုနိုင်တယ်နေဆိုရင်တော့တားလို့တတိလို့အချင်းချင်းသေးတယ်ကို72လပိုင်းစင်းချုပ်တော့မှာ72ပိုင်း31ရဲ့နေလို့စင်းချုပ်ပါတယ်โอเคလားโอเคပါတယ်အဲ့တော့ပြီးတော့ဗိုင်းကျော်တော့ပြောမယ်နားတော့အဲ့တော့ကျော်မတက်ရတဲ့နေရာလေးပြောမယ်နော်ကျော်မတက်တဲ့နေရာလေးဒီလမ်းဆုံးလမ်းกว่าမှာကျော်မတက်ရမိပွင့်မှာကျော်မတက်ရလူကူမြင်ကြမှာကြော်မတဲ့ရ။ကြောင်းစင်းကြောင်းတဲ့ချိန်မှာကြောင်းရှိကြော်မတဲ့နဲ့ရုံစင်းရုံတဲ့ချိန်ရုံရှိကြော်မတဲ့နဲ့ဆလိုးသောမှာကြော်မတဲ့လမ်းချင်းနဲ့ကြော်မတဲ့လမ်းခုံနဲ့ကြော်မတဲ့ဥမေပံကောင်းသူကြော်မတဲ့နဲ့တန်ရန်ဘုံမှာကြော်မတဲ့နဲ့ဒါတို့တမီးတို့ခြေအားမဲ့အဖြစ်ဒီ